မင်္ဂလာပါရှင်။မှတော့ပူဤနွယ်ပါ။ DV ရုံးမြင့်တန်ကြရဲ့နောက်ဆုံးရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးမှာပါ။မြန်မာနိုင်ငံသတင်းတွေ၊ကမ္ဘာသတင်းတွေနဲ့အတူအားကစားသတင်းတွေကိုလည်းရှုစားကြရမှာပါရှင်။ရခိုင်ပြည်နယ်အတွင်းအာရခတပ်တော် AA ထိန်းချုပ်ထားတဲ့မြို့ပေါ်တွေမှာတာဝန်ကျနေတဲ့နမ်စီဒီယန်ဆရာဆရာမတွေကိုစစ်ကောင်စီကရန်ကုန် AR နဲ့ပဲခူးတိုင်းတွေဘက်ကိုပြောင်းရွှေ့ခိုင်းနေတယ်လို့ပညာရေးအသိုင်းအဝိုင်းကနေသိရပါဗျ။လက်ရှိတိုက်ပွဲတွေပြင်းထန်နေတဲ့ရခိုင်ပြည်နယ်ဒေသအတော်များများမှာစာတင်ကျောင်းတွေပိတ်ထားရပြီးစစ်ကောင်စီထိန်းချုပ်ထားတဲ့မြို့တွေမှာလည်းမြို့ပေါ်တွေလောက်သာကျောင်းဖွင့်နိုင်တယ်လို့သိရပါဗျ။AA သိမ့်ပိတ်ထားနိုင်တဲ့မြို့နယ်တွေမှာအခြေခံပညာကျောင်းတွေရဲ့ဆရာဆရာမတွေဟာလစာမရတာ3လကျော်လောက်ရှိနေပြီးလစာလိုချင်တဲ့ဆိုရင်နယ်မြေတည်ငြိမ်တဲ့ဒေသတွေဘက်ကိုအပြောင်းရွှေ့တင်ပြီးနေရာပြောင်းရွှေ့တာဝန်ထမ်းဆောင်ကြဖို့အကြောင်းကြားထားတယ်လို့ရန်ကုန်တိုင်းပညာရေးမှူးရုံးရဲ့အရာရှိတဦးကပြောပါတယ်။လက်ရှိအချိန်အထိအာရခတပ်တော် AA ဘက်ကသိမ့်ပိုက်ထားတဲ့မြို့တွေကတော့မြေပုံ၊မင်းပြား၊မြောက်ဦး၊ကြောက်တော်၊ပေါက်တော်၊ရံပြဲ၊ပုံနှကျွန်း၊ရသေးတောင်၊ဘူးသီးတောင်မြို့တွေဖြစ်ပါတယ်။အဲဒီမြို့တွေကအကြောင်းတွေလဲအခုပညာသင်နှစ်မှာဖွင့်လှစ်နိုင်တာမျိုးမရှိသေးပါဘူး။စစ်ကောင်စီထိန်းချုပ်ထားနိုင်တဲ့ကြောက်ဖြူလိုမြို့မှာလဲမြို့ပေါ်လောက်သာကျောင်းဖွင့်နိုင်ပြီးတခြားကြီးရွာဘက်ကကျောင်းတွေကတော့မဖွင့်လှစ်နိုင်သေးဘူးလို့သိရပါတယ်ရှင်။စစ်ကောင်စီတပ်ကချင်းပြည်နယ်ကလေးတီးတိမ်ကားလက်မပေါ်မှာရှိတဲ့တိုင်းငင်းရွာကိုဇွန်လ21ရက်ကရွာလုံးကျွနီပါမီးရှို့ဖျက်ဆီးခဲ့တယ်လို့ CDF စီရင်အဖွဲ့တာဝန်ရှိသူက DVB ကိုပြောပါရယ်အင်အားတရာဝန်းကျင်ပါတဲ့စစ်ကောင်စီတပ်တွေကဇွန်လ16ရက်မှာတီးတိမ်မျိုးပေါ်ကနေတိုင်းငင်းရွာဘက်ကိုစစ်ကြောင်းထိုးခဲ့တဲ့အတွက်ဇွန်လ20ရက်မှာတိုင်းငင်းရွာအနီးဒေသခံကာကွယ်ရေးတပ်တွေနဲ့တိုက်ပွဲဖြစ်ပွားခဲ့ပြီးတဲ့နောက်အင်ဂျီ35အင်ရှိပြီးလူဦးရေတရာဝန်းကျင်နေထိုင်တဲ့တိုင်းငင်းရွာကနေအိမ်တွေကိုမီးရှို့ဖျက်ဆီးခဲ့ရလို့ဆိုပါတယ်။တီးတိမ်ကနေဆင်းလာတဲ့စစ်ကောင်စီတပ်စစ်ကြောင်းဟာတိုင်းငင်းရွာအနီးကမိုင်းကွင်းတွေမှာမိုင်းမိတဲ့အတွက်ရွာကိုမီးရှို့ကြတာဖြစ်ပြီးအိမ်သုံးလုံးလောက်သာကျန်ခဲ့ပြီးတော့ဒေသခံတွေကအခြားရွာတွေမှာရှောင်နေကြတယ်လို့ CDF CDM စီရင်တာဝန်ခံကပြောပါတယ်။လက်ရှိချိန်မှာလည်းတိုင်းငင်းရွာမှာစစ်ကောင်စီတပ်တွေနဲ့ချင်းဒေသကာကွယ်ရေးတပ်တွေကြားတိုက်ပွဲတွေဆက်ရှိနေပြီးစစ်ကောင်စီတပ်ကတိုင်းငင်းရွာအနီးစုတောင်းကုန်းနဲ့ကျောင်းပေါ်ကနေအိမ်မှာစခန်းချနေတာကြောင့်ဒေသခံခရီးသွားတွေအနေနဲ့ကလေးတိုင်းငင်းတီးတိမ်လမ်းမကြီးကိုအသုံးမပြုကြဖို့ CDF CDM စီရင်ကတတိပေးထားပါဗျ။တိုင်းငင်းစစ်ကောင်စီစခန်းကိုဇန်နဝါရီလ16ရက်မှာချင်းဒေသကာကွယ်ရေးပူးပေါင်းတပ်ကတိုက်ခိုက်သိမ်းပိုက်ခဲ့ရလည်းဖြစ်ပါရဲ့ရှင်။ဂေါ်ဘီရုတ်ဈေးတက်လာပေမဲ့လမ်းပန်းဆက်သွယ်ရေးအခြေအနေကြောင့်ဂေါ်ဘီတွေမတင်ပို့နိုင်ပဲအရှုံးပေါ်နေတာကြောင့်ကျန်းတောင်သူတွေဂေါ်ဘီမဆက်ရဲလောက်အောင်ဖြစ်လာတယ်လို့သိရပါဗျ။ခဏသတင်းပေးပို့ထားပါရဲ့ရှင်။မုံလာချုံလို့ချမ်းတောင်လူတွေခေါ်ကြတဲ့ကော်ဖီထုတ်ဟာရန်ကုန်လက်လီစည်းမှာတထုပ်ကို16,000ကနေ18,000အထိမြင့်တက်လာပြီးကုန်စည်တဲ့အတိုင်းကော်ဖီမရောနိုင်တဲ့အခြေအနေဖြစ်လာပါတယ်။ချမ်းတောင်လူတွေကကော်ဖီထုတ်ကိုမုံမကြခင်အချိန်မှာစိုက်ပျိုးလေးရှိပြီးမုံဦးကြမှာပေါ်လာလေးရှိတာပါ။တလောကော်ဖီဈေးကွက်တွေတက်လာရတဲ့အခြေအနေကိုပင်းတရမြို့နယ်ကုန်စည်စိုက်ပျိုးသူတောင်သူတူကခုလိုပြောပါတယ်။အဓိကက2023မှာว่าก็ทายแลนด์ไปตัวแล้วญาติแลนด์ไปตัวกระเดยโหกาแฟไซตมาก็กาแฟปวยซ่าเดียวอกลงชงยาเลยชงยาเลยไอ้มาตัวเสร็จไซต์เดแต่มูดินต้องเปลี่ยนไซต์เดบ่เนาะ7หน้าใบติฉีจ่ายยามล่ะบ่เออแล้วแลนด์เนี่ยไปได้แลนด์นี่ไม่กลางในขาจ้ะรออกลงเสร็จไปชงยาล่ะกาแฟไซต์เดกาแฟชอบก็อะคูดีซี้ไม่แตกขี่ล่ะบ่2หน้าใบ3หน้าใบ4หน้าใบမလာပါဘူးပထမပတ်ထီတာမတူကော်ဖီထုတ်က200ပဲရှိတာအဲ့ဒီမှာစိုက်သမားတကယ်တကယ်တော့ဒီချိန်ကစိုက်သမားလည်းနေတဲ့အချိန်ပေါ့စိုက်သမားလည်းနေတဲ့အချိန်ပုံမှန်ဆိုလို့ရှိရင်တော့1500ကျော်တက်ပါတယ်အော်နောက်တစ်ချက်ကတော့စီးရတိုင်းဒီနိုင်ငံရေးအခြေအနေကြောင့်လမ်းတွေမကောင်းတော့ကုန်စည်ကိုလျှော့တဲ့သဘောပါပဲရှမ်းပြည်တောင်ပိုင်းဟာမြန်မာပြည်ရဲ့စပိုချောင်လို့တင်စားခဲ့ကြပြီးဂေါ်ဘီနဲ့မုံညင်းမုံလာခင်းချင်ကရှမ်းတောင်သူတွေပုံမှန်စိတ်ပျိုးလေးရှိတဲ့တင်းနံတွေဖြစ်ပြီးဈေးတွေကျတက်ပြီးအရှုံးတွေနဲ့မကြာခဏရင်ဆိုင်ရလေးရှိပါတယ်။ဒီလိုအရှုံးနဲ့ရင်ဆိုင်ရပေမဲ့ပြီးခဲ့တဲ့2020ပြည့်နှစ်အထိတွင်းအားစုဈေးတွေတိတ်မကြီးသေးလို့အဆုံးရှုံးတွေရှိပေမဲ့ဈေးကောင်းရဖို့မျှော်လင့်ပြီးဆက်လက်စိတ်ပျိုးနိုင်ကြတာဖြစ်ပါတယ်။ပြီးခဲ့တဲ့3ရက်တာကာလအတွင်းမှာတော့လောင်စာစီရအစတီးနံမျိုးစီးရီတမင်ဩဇာနဲ့ပိုးတက်စီးရီစတဲ့တွင်းအားစုစီးရီက3ဆလောက်ဈေးမြင့်လာတဲ့အခါမှာတော့ဈေးကောင်းရမယ့်အချိန်ကိုမမျှော်လင့်နိုင်တော့ပဲလက်တလောစိုက်ပျိုးစီးရီအရင်အနည်းအခက်ခဲတွေကြောင့်စိုက်ပျိုးဧကတွေကိုရှော့ချလာရကနေတီးနံဈေးကွက်အတွင်းကုန်စီချပါပြက်လက်မှုတွေဖြစ်လာတာဖြစ်ပါတယ်လက်တလောလက်လီဈေးကွက်မှာတော့ကုန်ရှားပါလာတယ်လို့ရန်ကုန်မြို့ကတငင်းကုန်လက်ကားကုန်စင်းဈေးကွက်ကကုန်စင်းရောင်းဝယ်သူတယောက်ကပြောပါတယ်Yeah.
အပေါ်မှာတက်တဲ့ဟာမတက်တဲ့ဟာကမှမကုန်တဲ့ဟိုဟဲ့နေမှာဘာမှမလုပ်တယ်လို့ကောင်းဒီနေမှာဘာမှမရှိဘူးရစီတဲ့ဟာလောက်မရဘူးဟိုရှားလက်တော်မှာရှမ်းတောင်ကကုန်စင်းဖြောင်းဝေနေတဲ့ရှမ်းပြည်မြောက်ပိုင်းလက်မကွေးစကိုင်းစတဲ့မြမပြည်အလဲပိုင်းနဲ့အချက်ပိုင်းတွေအပြင်ရခိုင်ပြည်နယ်တစ်ခုလုံးကိုလည်းလမ်းတွေပိတ်ချပါတယ်။ဒါအပြင်မြောက်ဝတီလမ်းကြောင်းကလည်းပိတ်ဆို့ခံထားရတဲ့အတွက်ကုန်စင်းတောင်သူတွေဈေးကွက်ကျန်မြောင်းလာပြီးစိတ်အကတွေလျှော့ချတာအခြားဒီနန်ပြောင်းလဲစိတ်ပြိုလာကြပါတယ်။မြမတနိုင်ငလုံးမှာကုန်စင်းတောင်သူ9သိန်းလောက်ရှိပြီးအခုလိုဈေးကွက်အကျပ်သိန်းနဲ့ကျုံလာချိန်မှာကုန်စင်းတောင်သူတွေအတွက်မကြုံစဘူးအခက်အခဲတွေနဲ့ကြုံနေကြရပြီးဈေးကွက်ထဲမှာအသားငါးထက်ဟင်းဒီဟင်းရွက်တွေပို့ပြီးရှားတစ်ထက်ရှားလာနိုင်တယ်လို့စိုက်ပျိုးထုတ်လုပ်ရောင်းချသူတိုင်ဝမ်ကခံမှန်းနေကြပါတယ်။ကျွန်မဟန္နာပါ။မန္တလေးတိုင်းမိုးကုတ်မန္တလေးကားလမ်းပေါ်ကချောင်းကြီးကျေးရွာအနီးချောင်းကြီးတတားဇွန်လ25ရက်နေ့ပိုင်းကမိုင်းခွဲဖြက်စီခံခဲ့ရပြီးကားအသေးတွေသာသွားလာလို့ရတော့တယ်လို့ခရီးသွားတွေစီကနေသိရပါတယ်။ချောင်းကြီးတတားကျိုးနေတာကြောင့်ကားကြီးတွေသွားမရသေးပဲမတရားဘက်မှာလည်းတိုက်ပွဲတွေဖြစ်နေတဲ့အတွက်ခီးသည်တွေပိတ်မိနေတာတွေရှိတယ်လို့ဆိုပါရယ်။မိုင်းလေးလုံးကွဲထားပေမဲ့ကားအသေးလေးတွေနဲ့သွားရတဲ့သူတွေကတော့သွားနေကြတော့မယ်လို့ခီးသွားမျိုးသမီးတစ်ယောက်ကပြောပါရယ်။မတရားမြို့နယ်မှာလည်းဇွန်လ25ရက်နေ့ပိုင်းကတိုက်ပွဲဖြစ်ပွားနေပြီးည9နာရီကနေမနက်6နာရီအတွင်းမန္တလေးမိုးကုတ်ကားလမ်းနဲ့မန္တလေးမြကြီးနားကားလမ်းကိုခီးသွားလာတာမပြုလုပ်ကြဘို့။ကားမှန်ချပြီးမောင်းနေကြဘို့။စစ်ကောင်စီရင်နှန်းနဲ့ဝေးဝေးနေထိုင်ကြဘို့။တိုက်ပွဲဖြစ်တဲ့အချိန်ဘေးကင်းရာမှာရက်နေဖို့ပြည်ဦးလွင်ခရိုင်ပကဖကသတိပေးစာထုတ်ပြန်ထားပါတယ်ရှင်ဒီဗီယုံမြင့်တန်ကြားရဲ့နောက်ဆုံးရသတင်းတွေကိုရှုစားကြရပါဒီမှာတော့ဦးအီနွယ်ပါတိရှိနာဆင်ပေးခဲ့ကြတဲ့အတွက်ကျေးဇူးထူပဲတင်ရှိပါတယ်ရှင်